Chế rù rò xem, Ega Mahapanita, Mogo Siaro Phya Ji, Amara Puramyu, Mingala Yita Dhamayung Anung ra ra mari chi chen mong gia se na che so ra lu den di ba bi mong gia se na che so ra lu ze che no a ri lu ze che ma len khu pyan de kan lan ga ba lo ben lo la nya ga le pan so ta ye ji so ra ba lo di ma le ya ra ma lo bo a bo ba se na ga ba lo ba kaung kaung mong gia se na ma ရဟန္တာဘုရားမဟုတ်ဆံရမယ်ဆိုလို့ရှိရင်ပြည့်ကြည့်ပြတ်သွားမှာလေဆရာသမားဆိုရင်လေဆိုတာပေါ်ကြအဲ့တော့ဘုန်းကြီးရဟန္တာတွေနောင်နေထင်ကြရမှာရှေ့လေလူတွေကမသိမရှင်းတရားတော်ကြီးပါလားဆိုတဲ့အချက်ကိုဖြင့်ကိုယ့်ကိုယ်ကိုယ်မှမှတ်ရမယ်အားလုံးကြီးရှင်ဒကာဓမ္မတွေကြီးပဲဆိုရလေညင်းလို့မလို့ညင်းဖို့မလို့တော့ပါ ဒီမိဒါဖြစ်ကြ။အဲဒီလိုဒီမိဒါဖြစ်နေတော့ဒါနာဒါနာတွေလှူကြ။ဒါနဲ့စေနာ။ဒီစေနာလှူလိုက်ရ။ဒီစေနာနဲ့လှူကံပိတ်ကံလိုက်တဲ့ခါကြရရှင်ဖြင့်လူပြင်းနာပြင်းမှပြေဆုံးဆန်းခံစားကြံလို့လှူလို့ရှိရင် ပုံညာဝိသင်္ခါရဖြစ်ပါတယ်။ပုံညာဝိသင်္ခါရလို့ဆိုဆိုပုံညာသူတို့ဝိသင်္ခါရကပြုပြင်။အော်ဒါဖြင့်ဒီကုလကခမည်းတော်ကိုလူလူချမ်းသာနတ်ချမ်းသာဆိုတဲ့လင်ကြီးကောက်တဲ့ချမ်းသာကြီးကိုပြုပြင်အောင်လို့ခမည်းတော်ပြုလုပ်တဲ့အိဗယ်ရောက်။ဘုရားဘုရားနတ်ဘုရားချမ်းသာခြင်းကအလိုရှိလို့ ဒီကဲဒီရှိတော့အဝိဇ္ဇာပစ္စယသင်္ခါရဖြစ်ပါတယ်။အဝိဇ္ဇာပစ္စယဘုံသင်္ခါရရဲ့အများကြီးရှိနေတော့ပုံညာဝိသင်္ခါရဖြစ်ပါတယ်။သဘောပါ။အဝိဇ္ဇာပစ္စယလူချမ်းသာငါချမ်းသာလူခြင်းတို့အထင်ကြီးခြင်းကြလို့ရှိရင်ဖြင့်အဝိဇ္ဇာပစ္စယပုံညာဝိသင်္ခါရဖြစ်ပါတယ်။အဝိဇ္ဇာပစ္စယမသိဘူးအဝိဇ္ဇာသွားမှုခြင်းကြောင့် ပုညာဝိသင်္ခါရလူ့ဘဝနတ်ဘဝပြည့်ပြည့်တတ်တဲ့သင်္ခါရတရားတွေဒီဥပိ္ပဇန်တိဖြစ်ကြလေကုန်၏ဆိုတော့ကြောင့်ဒကာဓမ္မတွေသစ္စာမသိဘဲနဲ့လှူလိုက်လို့ရှိရင်ပုညာဝိသင်္ခါရဖြစ်တယ်။ဒါကြောင့်မင်းကပရိသတ်သမုပ္ပါဒဆက်ရကြီးကိုလှည့်ပြီးသဝိကြီးဘုန်းကြီးကပြတော့ ဒါကြတဲ့လူတွေကသံဃာတော်တည်တဲ့ကကျွယ်တော်ဥလာကူတို့သိကြပါလေ။သမုဒိယသစ္စာ။သဘောကျ။အာလောကနာဝတ္တံသာပြီလူတဲ့ဆိုတာဘာသစ္စာလဲ။သမုဒိယသစ္စာ။သဘောကျ။အာလောကနာဝတ္တံသာပြီလူတဲ့ဥစ္စာသမုဒိယသစ္စာဖြစ်တယ်။ထို့ကြောင့်သမုဒိယသစ္စာဖြစ်ပြီဆိုမှဖြင့်အလုံးတရားဓမ္မတွေအကြောင်းသမုဒိယဆိုလို့ရှိရင်သုတေမနေသေလံတော့ ဘာသစ္စာအကျိုးပေးလူခန္ဓာနာခန္ဓာဗြဟ္မာခန္ဓာမှာအကျိုးပေးရတဲ့အတွက်ဘာသစ္စာပါလဲလူခန္ဓာအစဇာတိကနာမပါဘာသစ္စာလူခန္ဓာအစဇာတိကနာမပါဘာသစ္စာလူခန္ဓာလည်းစရာပဲနာမပါဘာသစ္စာလူခန္ဓာဆုံးကဏိဗျာဠိပဲဘာသစ္စာ လူခန္ဓာနောက်ဆုံးဘိတ်ပါသစ္စာ။ဩော်ဒါမသိလို့သူလို့မသိလို့သမုဒိယသစ္စာကြောင့်ဒုက္ခသစ္စာဆိုတဲ့လူဘဝနတ်ဘဝဗြဟ္မဘဝကြီးရရ။မှန်ပါဗျာ။လူလဲလူရသည်ဒုက္ခလဲရောက်သည်။မှန်ပါဗျာ။လူလဲလူရသည်။မှန်ပါဗျာ။ ဉာဏ်နဲ့စဉ်းစားပြီးသံဃာတို့ရေးကြည့်တော့တယ်ဆိုတော့မှတ်ရတယ်။မှန်ပါဗျာ။နောက်ကဓမ္မတွေလူလဲလူရသည်ဒုက္ခလဲရောက်သည်ဆိုတော့ဘယ်နဲ့နေကြ။မှန်ပါဗျာ။ဓမ္မဆိုးရတဲ့အတိတ်ကရောက်လာ။ရောက်ပါဗျာ။ဒါကြောင့်ဓမ္မတွေ
ဝိဇ္ဇာဖြစ်เสียปุญญาวิเด็นคาระมาဖြစ်เสียหมู่ด้วยวิญญาณนิยอดาเต็นคาระนิยอดาဖြစ်อ่ะวิญญาณนิยอดาวิญญาณนิยอดาเต็นคาระนิยอดาตริงะဖြစ်ဖြစ်ဒါဖြစ်ရတော့มั้ยเอริตริงะอ่ะบาบาเล่มแล้วไม่ได้ถ้าจะတော့ ထိုင်ရထားလိုက်ပြောင်းလိုက်စောင်းလိုက်ရွက်လိုက်ရှူလိုက်ဆဲလိုက်အောင်းလိုက်နားလိုက်ခန္ဓာကြီးကပြမှန်ပါဗျာဘာသစ္စာဒုက္ခပါဗျာအော်ဒီခန္ဓာကြီးကဒုက္ခသစ္စာပဲလက်တွေ့ပြောနေပါဘောလားဓမ္မတို့မှန်ပါဗျာဘာရင်းများပြောလေဟောလေရှိပါဒုက္ခပါဗျာဒုက္ခသစ္စာပဲပြောလေဟောလေရှိနေတော့ อ๋อถ้าเช่นนรงค์ตัวไหนที่เป็นงามกะเพียงอ๋อที่ทุกข์ทิศาวิปากะวะมะอุปากะวะหลุขอครับดุขะทิศาวิปากะวะมะตะบี้เลยญาณญาณอาภิญจุลุบาเลยครับครับญาณญาณอาภิญเลยจุลุบาเลยครับครับสรอกเอ๊ะทิศาเนี่ยญาณนี้อุปาทานญาณเลยครับ ဖြစ်တယ်ဟာလည်းဒုက္ခသစ္စာဖြစ်ဖြစ်မြင်တဲ့ဥပါဒနာညာပဲဖြစ်ဖြစ်မြင်တဲ့သစ္စာမြင်တဲ့ညာပဲလို့ဒီကစီအောင်များလည်းပြတာဒါကြောင့်ဘုရားဓမ္မတွေခုခဏသစ္စာမြင်တဲ့ညာလေးကိုဘုန်းကြီးကဥဒေခံရမှာမှန်ပါဗျာခန္ဓာဥဒေနော်သစ္စာမြင်တဲ့ညာနဲ့ခန္ဓာဥဒေလိုက်တော့ဘုရားကဘယ်လိုပြောပါလဲမသိဘူးဆိုတော့အထင်ကားနေပါရဲ့နှုတ်ထုတ်ကြတော့ စိတ်တလင်္ကာရစိတ်တပရိက္ခာရမောဟဒါနံပိဋ္ဌံစိတ်တလင်္ကာရစိတ်တပရိက္ခာရဒါနံမောဟပိဋ္ဌံစိတ်တလင်္ကာရစိတ်တပရိက္ခာရဆိုတဲ့ဥစ္စာတရားမဟုတ်ပါဘူးသံဃာဥပဒနာစိတ်တလင်္ကာရစိတ်တပရိက္ခာရမောဟဒါနံပိဋ္ဌံတမ္ထဥပဒနာဆံယံတိပိဋ္ဌံတွေကလည်းပိဋ္ဌံငါးများဆုံးဟောကွာ ဒါဖြင့်ဓမ္မတွေသူစေခိုက်တံဥပဒနာခြံရရတယ်မင်းမှန်ပါဗျာလူစေခိုက်တံမှန်ပါဗျာဥပဒနာခြံရရမယ်ဆိုတော့ဓမ္မတွေကစဉ်းစားလိုက်တော့ဩဥပဒနာဆိုတာဝိသေသင်္ကပ္ပသတိဥပဒနာဆိုတဲ့အတိုင်းဩအထူးရှိရမှာပါလားမှန်ပါဗျာဘယ်အချိန်ရှိရမှာပါလဲလို့ဆိုတော့မုံစားစေနာအချိန်မှာယနေ့အကွက်ကြုံတာလို့မုံစားစေနာအချိန်မှာပဲရှိရတယ် มังคะเสนาชิงเตยธรรมเนี่ยชุไล่တော့ခန္ဓာကြီးဒုက္ခသစ္စာဘောဖြစ်ပြည့်ရှုနေကြပုဂ္ဂိုလ်ဖြစ်ပြည့်ရှုပေါ့ဗျာမှန်ပါဗျာဝေဒနာရှုတဲ့ပုဂ္ဂိုလ်ကတော့ဝေဒနာဒုက္ခသစ္စာမှန်ပါဗျာအင်းစိတ်ရှိတဲ့ပုဂ္ဂိုလ်ကလည်းစိတ်ဖြစ်ပြည့်ကလေးကဩဒုက္ခသစ္စာပဲမှန်ပါဗျာဆိုပြီးဒုက္ခသစ္စာလေးမြင်ပြီးတော့မှတပည့်တော်ရဲ့ခုအမှန်တရားခံစားတဲ့ကတိကြီးကို တန်ခိယကံကဆင်းတဲ့သူတိုင်းကမာဒီကားလို့ရှင်ဖြင့်ဒီဒုက္ခမျက်မြင်ဒုက္ခကိုကြီးမှကျွလို့လို့လူတိုင်းမြင်တဲ့စိတ်ပေါ်လာအောင်ရှိရမှန်ပါဗျာမျက်မြင်ဒုက္ခဝမှကျွလို့လို့ဒါကျွချင်တဲ့အကူအညီချောက်ပံ့ဖြစ်ဖြစ်တပည့်ရဲ့လူသူတိုင်းပါတယ်လို့ဆိုတဲ့ဥစ္စာကိုခင်ဗျားတို့အတိလင်းခန္ဓာနှုံးကိုရတယ်မှန်ပါဗျာဒါကြောင့်အာရုံတော့ဓမ္မတွေကိုသတိပြုလိုက်ပါတယ် သင်္ကမကမြေရှိဖို့ကာလ၌သီလရပြည့်စုံပြီလားမှန်ပါဗျာသမထဥပဒနာကလေးကကျန်းတယ်မှန်ပါဗျာအဲ့တော့စိတ်ကိုတန်ကြာမဆင်ဘဲနဲ့ခင်ဗျားတို့ရော့အင့်ဆိုပြီးပေးကမ်းလိုက်လို့ရှိရင်ဒါနာရီရုပ်ဖြစ်မယ်မှန်ပါဗျာဒါနာရီရုပ်ဖြစ်ခဲ့လို့ရှိရင်အထင်ရှိခုမြောက်ဒါနာရှင်မျိုးရှိရတယ်ရှိခုမြောက်ဒါနာအများဆုံးမရောက်ပြီဘူး ဆိုလိုက်တော့မရောက်တဲ့အခါကျတော့အရင်တွေဘလောက်ပင်အခုအချိန်ပဲကြီးမှလူကြက်တန်းကြတယ်အမှန်တရားကြည့်ချက်ခံနာပါတယ်မှန်ပါပါအရင်များပြီးအမြတ်သေးခဲ့တော့ဒီကုံကူကောင်းဘူးမှန်ပါပါအရင်များပြီးအမြတ်ကြီးခဲ့တော့လည်းကူကောင်းပါမှန်ပါပါအရင်များပြီးကြီးခဲ့ကြီးလို့ရှင်တဲ့ဒီကုံကိုကူးလိုက်တယ်ဆိုတာကုံကဲသဘောနဲ့လည်းသိပြီးသားဖြစ်ပါတယ်မှန်ပါပါဒါကြောင့်မောင်းတဲ့လူတွေကကျွဲတဲ့လူစုတွေက
ါဘုရား
เอ็งจะมาฉันยังไม่สรุปปราศีนามาตั้วฉันยังมาครับอย่าคู่ฉันยังได้เลยสิหมู่ซะศีนามาตั้วไปฉันยังได้ด้วยพระฤาษีก็มาดิมาฉันยังนี่ไปอุโกตัวโกรธเรื่องปาลิโดยพ่อพี่ก็ล่ะท้าเราจักเสร็จจักยังอะไรฤาษีจักปริกาละดานะหมู่ก็ติดทั้งปราศีเอาไปโลภไว้ก็เสร็จจักยังอะไรเสร็จจักปริกาละอุตินะตําราวะกันน่ะฉันยังนี่สว่าภิญ ธรรมะวัฒนาฉันยังปริกาละอยู่ได้ญาณมาตาเพียงอัญญะสงฆ์อะไรเสร็จไปครับเช่นครับครับแล้วเนี่ยเค้าเรียกดีได้เหมือนกันธรรมะวัฒนาอะไรชื่อๆที่กาละท่านน่ะมันทุกข์ออกมาจุลุลุหลุจักมะล่ะเตียวๆเลยเมื่อไหร่ครับครับท่านดาวันจุลุลุหลุเจนแล้วชื่อๆนามเนี่ยท่านน่ะกูท้องทุกข์ ตัวเนี่ยไหนที่ดิฉันน่ะแกทั้งปัญญาอะไรจําได้แล้วตัวนี้ญาติโยมไม่รู้เสียผู้เนี่ยเอาเลยนะแล้วเจอมีญาติครับเจตุกข์ทุกข์อะไรเนี่ยนอกจากธรรมะนี่โทษะก็ยังได้อยู่สิโดทุกข์ทุกข์สาระอภิเษกทุกข์ทุกข์นะมีหมดแล้วโลกิมรรคทุกข์ ไอ้เรื่องนี้มันก็เป็นสันนิษฐานออกมาอ๋อมีเนี่ยนะทุกข์ทุกข์สรุปทุกข์ทุกข์สันนิษฐานเนาะปฏิสมารีเนี่ยแหละไม่ป่าไว้เนี่ยไม่เนี่ยไหนปฏิสมารีวริยะสรุปสมารีไม่เก่งต้องว่าไม่ป่าไว้เนี่ยไม่เนี่ยไหนมุธรรมะฤทธิ์สมาธิก็ป่าสรุปปัญญาไม่เก่งนะป่าไม่ป่าไว้เนี่ยไม่เนี่ยไหนดอกอ๋อธรรมชาติอุปาทานเพียงเจ็บจงตัว ธรรมดาอุปาทานเจ็บจงบ่าวล่ะเจ็บครับดาเป็นอีหนูเว้ยเอรมะรู้กูเนี่ยเนี่ยทุกข์ออกมากูเนี่ยเนี่ยจุขิญญะบ่ล่ะครับอ๋อดิขณะนี้อ่ะเบลุท่ารู้เบลุโตรู้มาไม่อ่ะขณะๆพอกเปลี่ยนเปลี่ยนสิเจ็บเลยเจ็บเลยเจ็บเลยจังคาก็ทุกข์อยู่เนี่ยด้วยจุเนี่ยอ่ะดิทุกข์ออกมาจุหลุเลยญาณเนี่ยมาอารมณ์กระไรมาเสียรอ ธรรมดาเรียกตังค์กิจเต็งกันกระจายเนาะกายดาเพียงญาณญาณวิปัสสนาไตรอุปัสสนาဖြစ်ပြီးတဲ့ကာလနေတော့ธรรมดาဥပัสสนาမုံရောက်စေနာမှာခြံရံပြီးတော့ကဲ့ရင်ပဲကြံမှာတော့เนาะကဲဆရာဘုန်းကြီးရဲ့ရှင်းဆောင်ပြီးချပေးမယ်ဓမ္မကြီးလိုက်ကြเนาะမယံပါန်ဒီသံဃာရဘုဒ္ဓဒုက္ခတော့ ဝါရံပါရိဝါရံဣမံအဋ္ဌိနာစီဝရံဣမံအဋ္ဌိနာစီဝရံသံဃတ္တေမမယံဗန္ဒေသံဃာရဝဋ္ဒဒုက္ခတောမောဇနခာယဣမံအဋ္ဌိနာစီဝရံ ပရိဝါရံသံဃတ္တေမဗန္ဒေရှင်ဘုရားတို့မယံမယံတိတော်တိတော်မတို့သည်သံဃာရဝဋ္ဒဒုက္ခတော်ဖြစ်တဲ့အစဉ်သံဃာသံဃာဒုက္ခသစ္စာကြီးမှ ဒုက္ခသစ္စာဝိဇိမာမောဇနသာယငင်းငင်းမြန်မြန်မဲ့ညာပူညာအမြင်ဖြင့်နိဗ္ဗာန်ကိုအောင်ပြု၍ရောမြောက်ခြင်းအကျိုးခါပရိဝါရံသံယံနှင့်တကားတော်ဣမံ ทิณาสีวรังอีกะทิญญาติงคังโกปันฑะสะมงคลไร้ไนอุริมะวามะกังสวาจุลุตโตมุจะโกปันฑะโรปัญญะอาเทมะมะโอมะเตเมียนเนโร ဘုရားကိုအမှန်ရဲ့ဓမ္မဝိပဿနာ
yan do dana phit phin yin gan ba yi yan ba ya ke dana tak ya te cha lo yi de nau ma yue da lo a long du bo yi phit do jao a long ba yi se cha cha ba du a long yi se cha cha ba lo du bo yi ဥပါဒနာခြံရံတဲ့ဒါနာကြီးအကျိုးကျေးဇူးတွေကိုကြားပြီးဒီကလာဒကာဓမ္မတွေကြားကြပြီးဆိုပြီးဒီချိန်မှာအိမ်မှာပြောခဲ့တဲ့စိတ်တွေအိမ်ပြောင်းရတဲ့စိတ်တွေညံ့ညာတဲ့စိတ်ညံ့ညာတဲ့ဒုက္ခသောကာဝဉ္ဇဉ်စိတ်တွေဓာတ်ရီပေါ်လာလို့ရှိရင်လည်းအလုံးစုံဖြစ်ပြတာရှိပြလားမှန်ပါပါဘူးအကုန်ဖြစ်ပြရှိပြီးဒကာဓမ္မတွေကဟင်းအနိစ္စခန္ဓာကိုအနိစ္စခန္ဓာကိုဆိုရမြင်ပါလိမ့်မှန်ပါဘူးဒုက္ခဒိဋ္ဌခန္ဓာကိုဆိုရမြင်ပါလိမ့်မှန်ပါဘူးအဲ့ဒါကြောင့်ပြင်းတဲ့စိတ်လာရပြင်းတဲ့စိတ်ဖြစ်ဖြစ်ရှိမှန်ပါဘူးငိုက်တဲ့စိတ်လာရင်ကြာတယ်ဘုရားဟောနေတဲ့ကြာတယ်လို့ဒေါသလေးလာရင်နော်ဒေါသစိတ်ဖြစ်ဖြစ်ရှိမှန်ပါဘူးဘုရားပြောနေတာရှည်လိုက်တာဆိုပြီးကလာစိတ်ထဲမခန်းကလို့ရှိရင်လည်းဘာလို့ကြအဲ့မခံနိုင်တဲ့စိတ်ကိုဖြစ်ဖြစ်ရှိပါဘာသာစိတ်တန်သာသာစိတ်တန်ဒီကစားနေတိလောက်ပါအဲ့ဒီကတော့လုတ်ပြီးဝိပဿနာကနဲ့တရားဓမ္မရဲ့နာကခွန်ကြီးပြောတာထောက်ပါညာကခန္ဓာကိုလက်နာကညာကခန္ဓာကိုလက်ပြီးဒီကလာနာတော့ရှင်ယခုတရားခွန်ကြီးနိုင်သုံးမလောက်ဆိုသလိုပဲဒီတခြားတရားပြောပါလိမ့်မယ်။အဲဒီလိုပြောတဲ့အခါကျလို့ရှိရင်တရားဓမ္မတွေကဥပဒနာညာဥသိပြီးဒီကာလအင်းသူဘွားမှာဥပဒနာညာဥသိနေတယ်ဆိုတဲ့ဥစ္စာသိကြသွားအောင်နော်။ကဲသေချာမှတ်ကြပါလိမ့်။တရားဓမ္မတို့ဒီဘဝဒီဌာနဒီချိန်ဒီကြောင်းပေါ်ရောက်ပြီးဒီကာလဒီလိုလာရတာဒီကားလို့ရှင်ပြန်အစရှိပါလေဦးမယ်သူပဲကစလို့ဒီများရောက်လာပါလိမ့်မလဲဆိုတာဥပ္ပမုံတို့တွေးရမယ်မှန်ပါဗျာတွေးရတဲ့အခါကျတော့တပည့်ရလို့ခင်ဗျာအစမှာယခုဘဝမှာဖေအမိဘုံကောင်ကလဲ့ကြီးကစခဲ့ပါလေဆိုတာအားလုံးဖြေထွက်ရမှန်ပါဗျာကလဲ့ကြီးကစခဲ့ပါလေဆိုတာအားလုံးဖြေထွက်တော့ကလဲ့ကြီးလေးဟာဒဂရမတို့အမှန်တိုင်းငယ်ပါလေဆိုတော့လေခဏခဏပြောလို့နားလည်းလောက်ပါပြီနော်ဒါလေးကရုပ်ဣဇာတိဆိုရင်လည်းအမှန်ပါပဲမှန်ပါပါဒီကလာရင်းနဲ့တွဲနေတဲ့ဝေနာပညာသင်္ခါရတွေကလည်းနိုင်ဇာတိမှန်ပါပါဩဒါလေးကဇာတိပိပါသစ္စာမှန်ပါပါဩဒီပြည့်ရတော့လာခဲ့ရတာဗျာအစရဲကဒုက္ခနဲ့ပါဗျာမှန်ပါပါအစရဲကအဲဒီဒုက္ခကြီးကိုလည်းဒကာဓမ္မတွေနောက်ဇာတိကိုစူရံပေးခဲ့တဲ့ပုဂ္ဂိုလ်များနောက်ဇာတိလိုချင်လို့ရှိရင်လူမိုက်အလူဒုက္ခပူမှာပဲဩဒါဖြင့်ဒကာဓမ္မတွေကိုးလာတဲ့အစကိုမြင်ကြလားအမေဘုံနဲ့ကလဲ့ကြီးကစဘာသစ္စာနဲ့ညဩဒီဒုက္ခသစ္စာကြီးကိုဖြင့်တပည့်တော်ဒီယွန်းချင်းမုံချင်းကြီးငွေချင်းလုံးဝမတွေ့လို့ဆိုဣဇံဂိကဒါနကထိန်လူဝဲကြီးကိုဆင်နွှဲပါတယ်ဒုက္ခသစ္စာကြီးကြောက်လွန်းလို့ဒီကထိန်လူဝဲကိုသမထဥပါဒနာခြံရပြီးလွတ်ချင်းတွတ်ချင်းဖြစ်တဲ့အဇာတိဖြစ်တဲ့ပြိတ္တိမနေရကိုသာနဲ့ရောက်ချင်းရရင်ဆန္ဒပြင်းပြကြီးဖြစ်ပါ၏ဇာတိယုံမုံပြီးအဇာတိကိုတောင်းတာတဲ့ဆန္ဒနဲ့တန်ခါမြာလှူဒန်းပါ၏လို့အခုချိန်ကြောင်းတာ၏လိုက်ပါအောင်လိုက်ပါအောင်တပည့်တော်တပည့်တော်များတို့သည်တပည့်တော်တို့ဘုရားဇာတိဒုက္ခကစကြောင်းကိုဧကံတိတကယ်တည်းဖြစ်ပါလေဇာတိဒုက္ခကြီးကိုညွန်ခြင်းမောင်ရင်ငင်းွေခြင်းအေးခြင်းမလိုခြင်းခြင်းဤသည်ဖြစ်ပါ၏အဇာတိဟုဆိုရသောနိဗ္ဗာန်ကိုသာနိဗ္ဗာန်ဤသည်သံဃာတော်ရှင်မြတ်တို့ဟာသံဃိကကထိန်ရာသင်္ကန်းကို
gan bà ý. Xin phê à. Ô xa đi chào bì. Ô xa đi sáng đá biến bìa lưu tu chá ra bà lá. Bà chào tu chá. Xa đi rồi chào. Ô xa đi rồi yếu lưu. Xa đi chào bì. Ô xa đi yếu lưu để sáng đá này tu gan bà ý. Lưu chào mẹ xong. Cái chú bó bó lên mà nè rách quá nè. Út đám ông mà bó quá nè. Thì dễ mà năng chí rè sổ ra rè hà rám á rù. Ây dạ bú ra rè kì chú sài mì nè nè. Ây dạ bú ra bá tế sà rù. Lá hình sư kì bà. Bú rè thú khá vui nà bó rè thú khá vui nà thú khá tế sà rù sư chà. Bán khai tế nà bình sư bà rà nè khán đà bì thú khá tế sà mà mê bà nè. Thìa dô rà nà thông kì khán đà rà bì anh sư chà rù bà. Ông đi ra bên ra đi cho lưu lưu ra lưu ba bê. Nếu có ra cho lưu ra lưu ra sa sĩ lưu tâm mong lưu ra tết đồ miêu miêu mong bát tổ lưu. Ê, mình ở bài xe nê yào là lưu, ưu bà ý xe hả? Ê, cú bà lưu khá yên nê yà bà lê. Sá bà lưu khá yên nê yà yà. Ê, nó gà lưu ra mà lê, bì ưu yà là, ưu yà là. Ưu ra bà bê xa. Đi đâu cả thế sao? Dì à, đi ra mà ru, nấu quá cả. Tầm rau quá rồi nè, mà chăn nhà này, già nhà này, lúc khai này, tuổi cũ, ô chén số này tiền, cô lại đổ vào vỏ là, ô chén số này cô lại đổ nữa chứ. Chỉ sẽ đổ chén đấy là, mà khá là mà mấy bàn này đó, mà khá là mà mấy bàn này đó, sửa sửa cái làm gì? Làm gì ra thế này phụ? Cô lại đâu cả gì này, nè đó. Nế dân lúc nế ạ ra ra, dù chú vi tên nế ạ ra. Ồ, má biết tên lúc, má biết khán nế ạ. Vậy ra biết xìa, tên khá ra lúc khai rẻ tuệ, vậy ra nế ạ ra, tên khá ra nế ạ ra, mà lúc khai rẻ tuệ, má biết chi phiên, dù nhá vi ra ra, cô cô rên khán yu vi ca la, trong lời sự vi ra ra, mê lạc bà lên. Mày biết tên nế ạ? Mày biết tên nế ra sửa ra bó giá. Nó bó ra vấy ra biết xìa bó nhá vi tên khá ra chồng. Khán đá đâu khá tế xa gì mà xin mà là giá nế chá. Ai lại bú lại trả lời lo nộ. Bố chân sơ chí khá là tui ạ. Bá tế xa nế nế ạ. Nóng thư phán tế khôn tế chân tế là. Bá tên tế châu khá tế xa gì ạ. Yông tế á mông tế á là tính bạch xì á là. Thế là chá. Thế thì cháu đi cho má rồi đi. Vậy là biết xe à? Công nhà đi đến khá là đủ. Anh lúc má đi tuệ. Làm sao ông bắt anh á? Sáng nhà nó đủ gồ. Mà lúc mì đi tuệ. Vì bà cà vô. Đâu khá gì gồ. Cô rèn tuệ à? Là là gì khăn nhà đi chứ bà gì. Mình là đâu khá vô mà nhân dân mông dân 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 nhân người dân chứ đi sẽ bài vi á giả ra hư xóa gó mà ưu hề ám mang chi nế gàng gù ta yào lù dân yà lù dân thang đà nhân bia đi sẽ bài vi sáng ghi gà giả nạp chế tố chán nhà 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 quá thấy nhà dân ngàn gù ô gù mà yên mang bè băng gà gù ta yên mang gì chung gàm bà yì xin phê à tâm mong tây phô trần á lăng gà lăng gà rê vám nhập chạy á tập đêm mà tập khá lưu hà rê á dì tà chá nà lũ nè tu vè ai là em phun rồi cái đó mà đi cô, làm gì à con này chung nhau đó là cái gì nấu lại con, làm gì à trong chuyện gì xin người ta nấu lại xô chả, lấy chả quay chả bò chả, cái phun chỉ mà xin, làm khó chăn đó làm gì à con này là tùy tiện, nấu lại cái gì là xong xả con này xong xong lấy tiền đó chả, ngã đôi thì vô đủ khai chết để vô giá. Văn khí gà gà nà dù dì xin, tham nhau quý bó, sô bì gà là tiêu xà xin,
ဘုရားနာတံခါးဘုရားနာဆံတဲ့လူကြီးဖြစ်တော်ကြောင့်လေဝိဝဒါရှိဖြစ်ပါတယ်။ဘုရားတို့ပါဠိတော်ကြီးမှာဒီတိုင်းလာတော့လေးစားစားနဲ့ဩငါမှုတည်းပြချက်ဆိုင်တဲ့ပုဂ္ဂိုလ်ကြောင့်မှလေပစ္စည်းကမနေဘူးပစ္စည်းကနေဟိအကျိုးဟိနေဝန်တိုင်တိုင်တခါလည်းညာနေနဲ့ရောက်ဝိရိယမုံပြီဆိုတဲ့လူဖြစ်တော်ကြောင့်ဝိဝဒါဖြစ်လေတော်ကြောင့်လေ ဒဂရမတို့ပစ္စည်းလိုရင်မဟုတ်စိတ်ချမ်းမွန်မြတ်ဖို့လိုရင်ရှင်းကြရှင်းပါဗျာအဲဒဂရမတို့ခန္ဓာကိုယ်ရွှေလန်ရွှေဘယ်စကန်းနဲ့ဘယ်လန်းမြန်မြန်ရအောင်မယ်ဆိုတာလေခန္ဓာကသွားရဲ့ကူးဗျအင်းခန္ဓာကြီးကရခုကအိုလန်းကနေပြီးနာလန်းကိုဖြင့်ရောက်ပြေးနေကြဒဂရမတို့အခုအိုလန်းကနေဘယ်လန်းသွားနေကြ ဒါပါလားဗျာဖေးရတယ်အဝိဇ္ဇာတိစ္ဆေယပုံညာဝိသင်္ခါရလုတ်ခဲ့တာဟုတ်လားဝိဇ္ဇာတိစ္ဆေယဖေးရတယ်အဲ့ဒါသူ့ထက်ကပုံညာဝိသင်္ခါရအထင်သာကအုတ်ချုပ်နေတာကအဝိဇ္ဇာတိစ္ဆေယအော်မသိလူလူတဲ့မသိတာဝိဇ္ဇာလူလာကသင်္ခါရဆိုတော့မသိတာအုတ်ချုပ်ပြီးလူလိုက်တဲ့တွေ့တဲ့ ဒဂရမတွေမှာယခုတပည့်တော်ဦးရဲ့အထက်မှာနာလန်းပြရတော့ကိုကျိုးဖြင့်လှလာရင်းနေဖို့ခင်ဗျာဦးရဲ့ခန္ဓာကိုယ်ကြီးကပဲပြင်းနေရနာလန်းကိုပြင်းနေရပြန်တော့ခွေးရဂါရမတွေအစရလည်းမကောင်းဘူးအလဲမလည်းမကောင်းသေးနဲ့ကိုကျိုးနေနေကြဘယ်နဲ့ကြောင့်ကိုကျိုးကြီးကကံမကောင်းကြောင်းမသိလို့နေရတယ်လို့သူများကဆိုလို့ရှိရင်မယုံကြပါဘူး ဝိညာဉ်ကြည့်เสียပုံညာဝိသင်္ခါရဤတန်ကျက်ကြောင့်ယခုဖြင့်ဩဝေးဤချမ်းပြီကနာဝေးစီရပြေးရဩဝေးဤချမ်းပြီနာဝေးစီရပြေးရပြေးရဆိုးလာပြီလားဆိုးလာပါဗျာခန်းရတာကဘာဝေးတဲ့ဩဝေးခန္ဓာကြီးနော်ပြေးလို့ရောက်နိုင်နေရတာဘယ်နေရာလဲ นาเวสุနေတဲ့နေရာအမရိတ်တစ်ချက်မှမကောင်းပါဘူးပါပါဘောကြဒါပြင်ဒီနာဝေကြီးရှိရခြင်းတရားဓမ္မရေယခုဘုန်းကြီးလက်မတတ်နိုင်ဘူးပါပါဘောကြောင့်ဆိုတော့ဝိညာဉ်ပြည့်เสียပုံညာဝိသင်္ခါရဓာန်ချက်ဖြင့်ရှင်းမလားရှင်းပါဘူးအရုဒ္ဒံချက်ပြန်ပါဩနောက်ချက်ဖြင့်အသင့်ဖြင့်မခံကြပါနဲ့လိမ္မာရပါတော့ဆိုတဲ့အဓိပ္ပာယ်ဆရာဘုန်းကြီးကနှိပ်ပေးလိုက် လိမ္မာတော့မလားလိမ္မာရမှန်ပါပါအခုညာရေဩဝေးခံပြီလူဝေးရှိနာဝေးရှိရပြေးရတော့မယ်ဆိုတော့ရောက်လို့လည်းမရဈေးလို့လည်းမရခံရထုံးစံအတိုင်းဖြင့်မှန်ပါပါဒါဖြင့်တရားဓမ္မတွေဒီဩဝေးခံပြီနာဝေးရှိရပြေးရတော့အင်းဒီမျိုးပုံကသေးတာနဲ့ဟိုမျိုးပုံလည်းပြေးလိုက်ဦးမယ်ဟိုမျိုးပုံကြီးလည်းပြေးလိုက်ဦးမယ်ဆိုတဲ့အဓိပ္ပာယ်ရောက်ပါတယ်မရောက်ဘူးလား ညာနဲ့တွေးကြညာနဲ့တွေးကြဒကာဓမ္မတို့ခန္ဓာလမ်းစဉ်ကအီလမ်းစဉ်မှာတော့ဘယ်မှမရွှေ့ဘူးရွှေ့ကြရလားမရွှေ့ပါဘူးအခုဘယ်လမ်းသွားနေကြလဲဘာတွေခံသွားကြဩဝေးခံပြီးညာဝေးရှိရပြေနော်နာကြီးလားဒကာဓမ္မတို့ကံမကောင်းအကြောင်းမသိတော့လားဝိညာဉ်ပြည့်စရာပုံညာဝိသင်္ခါရကြောင့်လားဝိညာဉ်ပြည့်စရာဒါအပုံညာဝိသင်္ခါရမဟုတ်ရဲ့ဘူး ပုံညာဝိသင်္ခါရကိုတော်ဆုံးရှင်းမလားအဝိဇ္ဇာအုပ်ချုပ်တဲ့ကုသိုလ်ကြီးတခါကျဲတော့ကနောက်ကခပ်ပြုံးပြုံးလေးလုတ်ခဲ့တာအခုတော့မဲ့ခံရှင်းကဘယ်လိုလုတ်ခဲ့ပါလဲဝိဇ္ဇာပြည့်စရာသင်္ခါရနဲ့ငါလူချမ်းသာရအောင်လုံးမှဆိုပြီးဒီကလာလုတ်တဲ့ခပ်ပြုံးပြုံးလုတ်ခဲ့တာအခုတော့ဒီကကျော်ကြီးသွားကြည့်ဆံကြီးမျိုးလုံးကလည်းမဝင်နဲ့မဲ့နေပါဘောလားမဲ့ရသေးဘူးလား အဲ့ဒါကြောင့်မဲ့ရပါလိမ့်မလို့ဆိုတော့အကြောင်းရှာတော့ဘာတွေ့ပါလိမ့်မယ်။ဘုရားရှင်ကမှတ်ပါ။ဝိညာဉ်ပြည့်စရာပုံညာဝိသင်္ခါရဆိုတာဥဒ္ဓမ္မတော်တော်ဆိုးတယ်။ရှင်းကြ။ရှင်းပါဗျာ။ဒါကြောင့်နဲ့ဘုရားခံပြီးနာရေးရှိရပြေးရတယ်ဆိုတော့ဓမ္မကအထမ်းရတဲ့ပစ္စည်းကလည်းအယုတ်ဆိုး။ရောက်ရမယ်နေရာဌာနကအကြီးတန်း။
เออยู่ซื้อจังนี่อี้จังเนี่ยเนี่ยตั้วอ่ะมาขึ้นเค้าเนี่ยรู้ขึ้นเมื่อเลยสอดตัดเสียมันไม่มาหูเป็นอะไรจ้ะไม่ได้มันต้องน่ะติดซู่อ่ะเลยถูกป่ะเอามาดันซู่เลยสอดเดี๋ยวเราลงยิงเนี่ยเอ๊ะถ้าอย่างพ่อเนี่ยแกก็มาดิแกก็ซื้อเลยขึ้นเพียงอวิชชาปิสยาปุญญาวิสังขารได้ดันเจ็ดขาเพียงตะบี้เดียวกูมากูชูนึงมันติด ရှင်းပါရှင်းပါဒါရင်ဒါရင်ဩဝေသံဒီကရနာရေးလွတ်ရကိုချစ်တို့ပြီးရလို့ရှင်ဩဝေသံဒီနာရေးရှိရပြီးရတဲ့အလုံးလုံးဒုက္ခကြီးတာတော့တရားတော်ရုံရှိသေးတယ်ထုံနေထုံနေနဲ့ပြီးရတယ်ကျတော့ကနာလိုက်တာနာလိုက်တာနာလိုက်တာပြီးဟိုနောက်ကျတော့ခလုတ်တိုက်လဲတော့ကြီးတဲ့ဆိုတော့ဒီကပြီးရတာထုံနေထုံနေဟိုနောက်ခလုတ်တိုက်ပြီးဟာထိုးလဲလိုက်တော့တခါတော့သွားလိုက်ပါကျုပ် ဒါနဲ့ထောင်းနှင်းသွားတာကြိုက်သလားသွားကျူတာကြိုက်တယ်မမမကြိုက်တော့ရင်းနေကလားအမရေကြီးတော့ထောင်းနှင်းတော်တော်ရှိတော့ကြွားကျူဆံဖြူငယ်မှုပြောက်ပြေးကြတယ်ဗျာဒီအနာနှိမ့်ဆဲလို့သွားနာရီလင်နာရီလင်နာရီဆိုတာတွေကအားလုံးကဓမ္မတွေလာအောင်မှာမဟုတ်လားအဲ့ဒီရောက်တော့မယ်နော်အဲနာရေကြီးထောင်းလို့ဆိုတာထောင်းနှင်းသွားရသွားရင်သွားရင်နာရဲ့ဖို့ထောင်းနှင်းသွားရ ထောင်းနှင်းတော်ဒီဟိုနှကြတာတခါတည်းခံရကြီးကြရတယ်လက်ကွဲတဲ့နေရာရောက်သွားပြီညာထူမှာထားနိုင်တဲ့နေရာရောက်သွားအင်းစရာကသွားလိုက်တာဗျာဒီရောက်သွားတော့ဘယ်အကြိုက်ကြုံထောင်းနှင်းကြိုက်ကြလားအလဲအကွဲကြိုက်ကြလားတော်လာပြီတော်လာပြီတော်သေးတယ်တခါကျတော့ဒီညာလေးပေါက်လာတဲ့တော်အဲဘုန်းကြီးတို့ဒီကဓမ္မတွေဒါဖြင့် ရာဒီယာရီဆိုတဲ့ဗျာဒိဒုက္ခကြီးဟာလေညီကြီးလက်ခံမလွဲဘဲတွေ့ကြုံကြရအောင်မယ်ဆိုတာဘာမှညှင်းစရာမလိုပါဘူးအေးဒါကြောင့်ဘုန်းကြီးတို့ဓမ္မတွေမာဥပေသံဒီကာလနာဝေဘုရဲ့နှွဲရတော့မယ်ဆိုလို့ရှိရင်ဖြင့်ဒါကတဲ့ကောင်းပါမလားဥသာမောင်းဥပေနဲ့ထမ်းသွားရသေးတယ်ထောင်းနေကြီးနဲ့အင်းနာဝေကိုယ်တိုင်နှွဲရမယ်ဆိုတော့နှွဲရပါနှွဲရပါအင်းတို့ကလည်းဒီဘုရားအဖြစ် မတတ်နိုင်ဘူးနှွဲကြပဲဘုရားဘယ်နဲ့ကြောင့်နှွဲကြပဲဥဒ္ဓါဆိုတာမတော်လို့မေးတဲ့အခါကျတော့ရှင်းအဖြေထွက်ကြစမ်းပါဘာရောက်ဝိဇ္ဇာပြည့်စရာဘုံညာဝိသင်္ခါရကြောင့်ရှင်းမလားရှင်းပါဘူးနောက်ဒါကြောင့်သမထဥပဒနာခြံရံပါလို့ဘုရားရှင်ကိုရမေကြီးကအရှိကျေကန့်ွက်တာခင်ဗျားတို့ကဝိဇ္ဇာပြည့်စရာဘုံညာဝိသင်္ခါရဓာရီနဲ့ လူသေးတဲ့ငါသေးတဲ့လူဝနာဘွားအကျင်ကြီးရပါလေဆိုတော့ဦးကျင်းတို့ထမ်းပြီးတော့နာကျင်းတို့ဖြစ်စင်တာကတဲခင်ဗျားတို့ကဆတ်ဆော့တာဘူးဦးကျင်းတို့ထမ်းပြီးနာကျင်းတို့ဖြစ်စင်တာတော့ဆတ်ဆော့တာရှိသေးရဲ့ကလေးလေးနဲ့ခင်ဗျားတို့နဲ့သိတူကလေးရကနကနအဲဟွာလေးနဲ့ချင်းမေးတရားလေးနဲ့ချင်းမေးတူတူနားကြီးပဲကလေးကပြေးသွားတော့ဟိုနားဟာထိုးလဲ ကလေးများမလိမ္မာလိုက်တာဟမ်အနာရှိရနဲ့ပါရှာတယ်ခင်ဗျားတွေကအိုကျန်းနာရှိရနဲ့နာကျန်းနာများရှာတာအမှားပါဗျာတရားကျော်ကြီးတို့မလိမ္မာပါဘူးမိုက်ချက်ပန်းတာမိုက်ချက်ပန်းတာရင်းကြပန်းတာပါလေအဲ့ဒါဝိဇ္ဇာဖြစ်เสียပန်းတာရတင်ခါရမိုက်ချက်ကဝိဇ္ဇာရှိရနဲ့တခါလေလူချမ်းသာနဲ့ချမ်းသာတင်ပြီးလှုပ်လိုက်တော့ကိုပန်းတာ မိုက်ချက်ပန်းတာရှင်းမလားရှင်းပါပါဖြစ်ကြပါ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 
chim ba. Ya ra ma lu ba de. Na na le pyo ma u da mong lu ga na le da. Xiao xiao le pyo ni le xin khmyar lu ga. To thi ye ne la yan la di chei ni le ne ko chei ni le ne ko dai ko da ko sein ko shue ko ka ne so. To thi phya. ဒါကြေးကြီးတော့ပြင်းပြင်းထန်ထန်ဦးဇင်းတို့ထမ်းနေညာဘွားသွားတယ်ဆိုတာပြုတ်မှာသွားတယ်ဆိုရင်ယူလို့ပြုံးသွားတာယူလို့သွားတယ်ယင်းဒီလား
โอ้ยเนี่ยนี่นาจันก็ละลั่นปิ้งก็ละอุตตมบินุยิสวะอุนาจันก็ได้สิก็ละโอ้ยเนี่ยยิชันไปนาจันก็ได้ก็ละลั่นมาซ้านะจงตมิเนี่ยปิ้งเข็มมันเนี่ยปิ้งมาตะกะดิบาปิ้งดูอะลุปิ้งดูแต่นอกก็อยู่เลยก็เล็กก็ดีไปเลยก็ไม่ก็ละตะเมยจันเนาะอะตอไม่สู้เอาเออเราจะมาอยู่สู้จีจะไม่ดีผู้จีบัวสีนี่ไล่เด็ดผิดเพี้ยนๆเดี๋ยวเสียไม่ใช่หรอกกู ရှင်ကြ။ဟဲ့ဒါဖြင့်တပည့်တော်လိုက်ကြအောင်ဒကာတော်များတို့ခင်ဗျားတို့အတွက်ကြီးရှေ့ကဆောင်ပေးနေရ။ကဲလိုက်ကြ။တပည့်တော်များတို့ဒီကိုရင်းစိုးကြီးထမ်းပြီ။နာရင်းစိုးဘွဲကိုမနှဲလို့တော့ကြ။တပည့်တော်တို့ဒီသံဃာတော်ရှင်မြတ်တို့အား။ကိုရင်းစိုးမရှိရ။နာဘွဲသိညာ။ ယောက်ချင်းသံဃာအင်းပြာလေးဖြစ်ပါ၏ကိုယ်ဘွဲနာဘွဲဒုက္ခသစ္စာဟုအမှန်မြင်သည်ဖြစ်ပါ၏ကိုယ်ဘွဲသိညာနာဘွဲဉိညာနိဗ္ဗာန်တစ်ခုကိုသာနိဗ္ဗာန်ကိုသာ ဤသို့ရေရှားတော်ဤသို့ဘန်းတော်ရှင်မြတ်တို့အားမအိုမနာသောနိဗ္ဗာန်ကိုသာရောက်ခြင်းရခြင်းဆန္ဒပြင်းပြသည်ဖြစ်ပါ၏။သံဃာနှင့်တကားသောဒိဋ္ဌိယသင်္ကန်းကိုမုံရသေနာမြောက် ကြာနေလာညာဖြင့်ရှင်ရံပါ၏ရှင်ဖရာရိုးရိုးစုကမဟုတ်ပါဘူးဒုက္ခသစ္စာမြင်ပြီးဒုက္ခကျွလို့လို့ဆိုကြပါအာလုံးနားလေကြအဲ့ကြလားအဲ့ဒီဘက်ကရှိဆုံးနေနဲ့အဲ့ရှိဘူးရှိတော့ဒါရင်ဒါဖြင့်ဓမ္မတွေရှိနေတဲ့တဲ့ပေါင်းတန်ခါရေညောင်းပါဆိုတန်ခါရေသင်္ကန်းကပ်ပြီးဒီခဏယူပြီးတော့ဘုန်းကြီး တရားပြောပါမယ်နော်ရှေ့ရှေ့သွားပါအောင်တရားတော်ကတော့နာဝဲကြီးနှွေးရတဲ့ခါကျတော့နာဘောနှွေးရတဲ့ကိစ္စဟာလဲအတော်ဆိုးပါဘူးနာဘောနှွေးရတဲ့ကိစ္စကအိုးကောင်းနဲ့မတော်ဘူးပါလို့သူ့မှာအနာအမနာကြီးတွေချွေးတွေသန်းနေကြီးကြီးငယ်ငယ်လေးကတော့သူ့ဟာသူသိနေနေဆဲနေနေမဟုတ်ဘူးအော်နာဘောဆိုတာအိုးကောင်းချွတ်တဲ့ဘွဲပါ နာဘွဲဆိုတာဘာပါလဲ။ဘောကောင်းချွတ်တဲ့ဘွဲဆိုတာသိကြပါ။အင်းနာဘွဲဆိုတာခင်ဗျားတို့ကသံမင်းညပြောတော့ကိုသံမင်းညမှတ်။ဘောကောင်းချွတ်တဲ့ဘွဲ။သဘောကျ။အင်းဒကာတော်များတို့သေးတဲ့အစာတွေကြီးပြန်တော့လေခင်ဗျားတို့ကလူမမာကြီးကဘယ်လိုဝင်ပြည့်စုံကောင်းတော့လေခင်ဗျားတို့က အစားစားနေရတယ်။ဘာနာဝဲရင်နှွင့်။အင်းဒါဖြင့်နာဘွဲဆိုတာလေဥရဘူးအငတ်ဘွဲပဲ။ငတ်ဘွဲ။နာဘွဲဆိုတာဘောကောင်းချွတ်တဲ့ဘွဲလဲဆိုတာငတ်ဘွဲလဲဆိုတာ။ဒီပြင်ထဲလိုက်ပါဦး။ဟိုဒီလူမကြီးရတာဘယ်နာကစောလိုက်တာ။မတတ်တာလို့ကြောက်သွားမေးရတယ်လူချင်းချင်းမို့။ပြင်းလိုက်ကြတယ်ကြောက်ပြင်းအဝမ်းနဲ့အိတ်ကမ်းနဲ့ဝင်တော့ပြုတ်များလား။ ပြင်းမကြမှာထွေးရ။ဒါနဲ့နာဘွဲဆိုတာဒီသူတော်ကတန်လို့ထွေးတဲ့ဘွဲ။နာဘွဲဆိုတာဘာပါလဲ။အတော်ချက်ကြီးတဲ့ဘွဲပါ။အဘောကောင်းနဲ့လည်းကွဲ။ကွဲပါ။သဘောကျလား။ကွဲ။တန်လို့ရတယ်ထွေးကွဲ။ထွေးတဲ့ဘွဲဖြစ်။ ตบจักอาจารย์อะไรหัวเนี่ยมาเตะดีอ่ะเนี่ยมาเตะอ่ะเนี่ยอนัพเว้ยอืมบาเว้ยฤทธิ์เนี่ยอนัพเว้ยอวมเว้ยก็ไปกันอนัพเว้ยเนี่ยตันดูฤทธิ์ขันอะไรเว้ยกูจะมองดีกว่าขันกันได้ล่ะตะไกเยอะอยู่ขันครับโอเคล่ะซึ้งซะบ่มันไม่ต้องบ่สุญญายะล่ะธรรมะนี่ดีเว้ยเนี่ยเค้าเนี่ยเด้อ ဆူတောင်းရယူခြင်းရသေးလားဒုလာကူတော့ပြန်ဒီဘွဲကိုတကယ်သိရင်မနှွေးမဖြစ်ဘူးဖြစ်ပါဘူး
မဖြစ်ကြရလဲသူများပေးလို့ရတာလားကိုယ်တိုင်ယူထားတာလားပါဠိရောပါဠိရောဒါအဲကိုယ်တိုင်ယူထားတာကိုယ်တိုင်လောက်ထားတာအဝိဇ္ဇာဖြစ်เสียပုံညာဖြစ်တင်ခါရအဝိဇ္ဇာနိရောဓသင်္ခါရနိရောဓကုသိုလ်ရှိပါရဲ့သားနဲ့အဝိဇ္ဇာဖြစ်เสียပုံညာဖြစ်တင်ခါရကိုစောက်ရှော့မိတာနဲ့ယခုတော့ဖြင့်အဘမွဲနဲ့အနတ်ပွဲနဲ့တန်လေးထွေးပွဲဖြင့်လှလာကြီးတွေ့ရတယ်။တွေ့ရမှာလားမတွေ့ရဘူး။တွေ့ရပါဘူး။ဘူးတော့ခင်မရဲ့နိုင်တာလွန်နေတယ်။ပြောကြတယ်။ပြောကြလို့ပါ။လူမာနတူတူပြောတာမရတော့ဘူးထင်တယ်ပြောတာနော်။ရင်းနေပါလား။လူမာနတူပြောတာဘာထင်လဲ။သူရှင်းမလားကောင်းအောင်ပြောခဲ့ချုပ်မထင်ဘူး။ဒီဒီကနေကောကျဲ့တွေရှိတဲ့ဇန်လားကျဲ့တွေမရှိတဲ့ဇန်လားဒါကတယောက်ထဲကမိမ့်များများကတော့လူသိခံရတာလားဒါဖြင့်အရှိတကွဲကျူးနေပွဲဆိုရင်သဘောပါလားနာပွဲဆိုတာအရှိတကွဲကျူးနေပွဲအဲ့ဒါခင်ဗျားတို့လုံးပြင်းနိုင်ပါမလားဒီဘွားမှာဩဒါကသူများပေးလို့ရတာလားကိုကိုယ်တိုင်လောက်ယူတာလားကဲခတ်ကြစမ်းပါဦးကဲပါဠိတော်ရွတ်ပါအာကြောက်စရာသိကောင်းပါလားခင်ဗျားတို့ကအဝိဇ္ဇာနိရောဓသင်္ခါရနိရောဓရှိပါရဲ့သားနဲ့တရင်ကနိရောဓလည်းရှိတယ်ဝိကမ္မနာနိရောဓလည်းရှိတယ်သမုတ်စေရနိရောဓလည်းရှိတယ်တရင်ကနိရောဓတော့မလုခဲ့တဲ့အတွက်တရင်ကလေးဝိဇ္ဇာချိုးအောင်တော့မလုခဲ့တဲ့အတွက်ဒီပွဲကြီးဖြင့်ဥသမောင်လှလာကြီးနှွဲပေတော့မနှွဲရပါဘူးလားရှင်းပြီနော်ကဲဒီနာပွဲကြီးကနေပြီဒီခန္ဓာကြီးကအရင်သွားလိမ့်မနော်အရင်ပဲသွားမလို့ဆိုကျုပ်တော့ဖြင့်သေပွဲသွားလိုက်ဦးမယ်ပက်လက်သွားတာရေတဲ့ပက်လက်ကူးသလိုရေတဲ့ပက်လက်ကူးတော့ပက်လက်ပဲရေဆုံးမှမြေဝတ်တယ်ဒီမှာလည်းဒကာဓမ္မတို့မရဏခန္ဓာကိုယ်ကြီးကဒီဗျာဒိခန္ဓာကိုယ်ကြီးကမရဏပဲပက်လက်မျောတော့မှန်ပါဗျာကိုယ်နေတဲ့ဘုကိုယ်မျောသွားတာမှန်ပါဗျာဘယ်စီမျောသွားတယ်ဆိုတော့မရဏရည်တဲ့မျောပါမှန်ပါဗျာရှင်းမှန်ပါဗျာတရားဓမ္မတို့ဘယ်ရည်တဲ့မျောကြမှာရှင်းမှန်ပါဗျာအဲတရားဓမ္မတို့ငါကနာပွဲတဲ့သေပွဲဆိုးတော့မယ်မှန်ပါဗျာနာပွဲတဲ့သေပွဲဆိုးပါဗျာအဲ့ဒီသေပွဲကြီးကလည်းသေပါရသမီးတွေနဲ့ကွဲပစ္စည်းတွေနဲ့ကွဲရှားထားတဲ့နဲ့ကွဲရှင်းမှုခင်မှုကျင်းနာမှုတွေနဲ့အလုံးစုံကုန်သပိတ်မောက်ပြီးကွဲကြညာငါလည်းမပါတော့မြေဆက်လက်နဲ့ပွဲဘူးပြအာနေချင်းစိုးနေခဲ့လို့သေချင်းစိုးသေရပြီဆိုတော့ကမ္မမိတ်ချင်းလာလို့မြေဆက်လက်ပွဲကလည်းတွေ့ရအောင်မဆိုးဘူးလားအဲ့ဒါတွေညာနဲ့ရှင်းကြည့်တဲ့အခါကျတော့မှအဲဒီနာပွဲကြီးနေ့ဆက်လက်ကိုကရိုင်းကြသည်ကမ္မနမိတ်တွေသင်တို့ခွင်းနဲ့ကြည့်တော့ငရဲမိတို့ကမြင်လာတော့ဥတ္တမဝေငါနေခြင်းစိုးနေခဲ့တဲ့တည်းသေခြင်းစိုးဟာငါပဲဟာဆိုမြေ့ကြဘယ်လိုပါလိမ့်ခါကျနေခြင်းစိုးနေခဲ့လို့သေခြင်းလို့သိရတာကျုပ်ပါပဲဆိုပြီးခေါင်းပေါ်မျက်ရည်နှစ်ဖက်စီးကြကမ္မနမိတ်ထင်ကိုဗျာခွင်းနဲ့ကြီးတို့တောင်ကြီးတွေခြောက်ကြီးတွေခြားကြီးတွေထင်လားမှန်ပါဗျာမရဲမိတွေမှန်ပါဗျာနေတယ်မကြတယ်ကြားပါဗျာအဲ့ဒီကြားတယ်မှာသူ့အတူတွေးလိုက်သူ့အတူတွေးလိုက်တယ်ဩနေချင်းစိုးနေခဲ့လို့သေချင်းစိုးဖြင့်ငါကိုယ်တိုင်နှွှဲရပါဘောလားဆိုမြေ့ကြမှန်ပါဗျာဆိုပါဦးဆိုပါဗျာအရင်ကသူတို့ကသူတို့ထွေးရင်မှန်ပါဗျာအခုတော့ကိုမြေ့ခွဲနဲ့ကိုနှွှဲပြီးဒီကလာနေရပါဘူးကောင်းကြသေးရဲ့။ဘယ်နဲ့ကြောင့်ဒီမကောင်းတာကြီးကံမကောင်းကြောင့်မကန့်တော့တွေးရတာလားဒကာဓမ္မတို့ကိုကိုယ်တိုင်အယယူကြလား။ဟာတိုင်ပါဠိတော်ရုပ်ပါဠိတော်ရုပ်မမေ့ဘူးမမေ့ဘူးဒီကထိန်ဝဲဒီတလုံးကတော့မမေ့တော့ဘူးခင်ဗျာ။ဒါလုတ်ခဲ့တဲ့အတွက်ဤကဲ့သို့သေပွဲကြီးကိုပြည့်စုံနေနှွေးရခြင်းဒီဥသားမောင်သိရုံဆိုးပါသဘောကြ။ဂိုင်းလိုက်ကြလိုက်ကြဒကာဓမ္မတို့တတိယတတိယဓမ္မတို့ဒီပေပွဲရှိကိုကိုကိုယ်တိုင်နှွဲရနေကိုမရဏဒုက္ခဟုအမှန်သိတကယ်သိသည်ဖြစ်ပါတယ်ဒီဒုက္ခတွေလွတ်ရ
อัมมัตตะโซดอมะเตยังมังปีนิพพานโกดายောက်ชินยาชินสันดาปัญญาดิဖြစ်ไปอีกระทิงเนี่ยเต็งงานกูเอชายาเนี่ยตะกว่าตังการเรามัดตัวหลุดันไปเชิญพะยาดาဖြင့်อุตตมังเตยพွဲจောက်หลุสู่ได้ ပါလူပါလေသေဘွဲပါသစ္စာအဲသေဘွဲကဒုက္ခသစ္စာကြောက်တာကမက္ကတ္တအဲဒီကြောက်ပြီသူသောကြောင့်ဝိပဿနာမဲ့ညာနဲ့လူတာပေါ်ကြဟိုခင်ဗျားတို့သိဖို့တမ်းပါဘိဖို့တမ်းတယ်ဆိုတာချင်းရင်းကြဒါကြောင့်ဘုန်းကြီးကပြောတယ်ချွန်ညာငခင်ခင်းသွားကြငခင်အစုကခက်တစ်ချက် တော်ကြလဲနဲ့တင်ဖို့လိုက်ပြီအရှင်များတွေအရှင်များတို့ခင်ဗျာကနေမှုဆိုပြီးဒီလိုလျှော့တော်တော်တွေကတရားကျသိကြောက်စရာကောင်းတယ်လို့ပါမုံစားစေလာမိုင်းနိုင်ရည်ကြီးနေတာလျှော့ပလိုက်တာနဲ့ပဲလမ်းတော့မန္တတေထိုးပြီးငင်းလေခံပြီးတရားတော်ပြန်ကြလိုက်တာရစုံလို့လူရင်းကြလာမပါတော့ပါတော့အဲ့ဒါတွေကိုလဲဆိုင်ရဆိုင်ရတရားတော်မတွေမန္တရာတွေဒီလဲကုန်ပါကြတာပဲ ကျင်ကြတယ်ကျင်ကြပါအောင်ဆိုတာကိုလည်းပြောရနော်ဥပဒနာဆိုင်ရတဲ့ကဏ္ဍကြီးလောက်ကြပါဆိုတာပြောရရှင်းကြကျင်ပါပါခဲရတာဖြင့်ရေစက်ဒူးတို့ချပေးပါတန်ခါကိစ္စတွေကလည်းရှိသေးတယ်တရားဓမ္မတို့ဒီခုရေစက်ချပါတော့မယ်မချလည်းအထမြောက်ပါပြီတို့တော့လူသားတို့ကနတ်သားတို့ကသူတို့ဘာကိုအမျှပေးခြင်းသေးတဲ့အတွက်လဲ ဒါကဓမ္မတွေပြည့်ပြအောင်ဆိုပြီးဒီကလာဤကိစ္စကိုရွတ်ဆောင်ပေးဦးမယ်ဆိုတာသဘောကျကောင်းပြီဒါဖြင့်ဒါကဓမ္မတွေပရိသေနေပြီးဒီကလာဥရဲပဲပြေးလိုက်ဥရကနေနားရဲပဲပြေးနားရဲပဲကပြေးရဲပဲကမဉဏ်ခုံညာအာမထုတ်ပန်းတဲ့ဥပဒနာမချမ်းရမ်းတဲ့လှူဒါနာတွေဖြစ်ကြမယ်ဆိုရင်ဖြင့်ပရိသေတွေပဲပြန်လှဲ ပရိသေတွေပဲနှစ်ပတ်ရှိတော့လာတာကတပတ်ပြန်ပြီးဟတ်တာကတပတ်ပရိသေတွေပြည့်တဲ့ခါအိုးပြန်တာနာပြန်တာသေပြန်တာပရိသေတွေနေပြန်တာအော်တရားဓမ္မတို့လမ်းမသေးလားဒီဘောထပြင်းနေတာအဲဒီခန္ဓာသံဃာကြီးမှကြောက်ချင်းယွံခြင်းဘုံချင်းရှိပါတယ်ဒီခန္ဓာသံဃာကြီးအဝိုင်းကြီး ဒုက္ခဘောကြီးနင်းပြီဇာတိဘဝနေစရာဘောပြေးလေစရာဘဝနေပြာရိပြေပြာရိရနေမရဏပြေးလေမရဏကြတယ်လောကပရိဒီဝါရနေဝိုင်းတဲ့ပြေးတဲ့ကာလမိဘူးတွေလောင်ပြေးတဲ့ကာလမှာဇာတိပဲလှဲ့ပြီအပြေးအနံဆိုးရတဲ့ဆိုတာပေါ်ကြအဲဒီသံဃာကြီးမှယွံခြင်းမုံခြင်းပြင်းခြင်းငင်းွေခြင်းရှိသည်ဖြစ်ပါသံဃာပြတ်လို့တော့တပည့်တွေဥပဒနာမဲ့ညာ ဒီသင်္ကာမြအရိယသံဃာကြီးဖိုက်တပည့်ရတို့ပုရိသန်သံဃာပင်ဖြစ်နေကြအရိယမျိုးစေ့တွေမှန်သိသောကြောင့်တပည့်ရတို့လူကြမ်းပါတယ်အရိယမျိုးစေ့ဒီသံဃာတွေမေးကြည့်တော့ရှင်ပြတော့အရိယလားဆိုတော့သူတို့တောင်းမခံဘူးမျိုးစေ့လားခင်ဗျာဆိုတော့တောင်းခံရမယ်မျိုးစေ့လေးဒါဖြင့်အရိယမျိုးစေ့လေးတွေဖြစ်ပါတယ်ဒီကရဆရာကလည်းအငုတ်တို့ ဆက်ကံဒီပိုင်းငုတ်ထုံကသေချာဖွင့်ပါသရုပ်ပပိစရသာမဏေရသပိတဲ့ယနေ့တူတဲ့သာမဏေလေးကဆက်ပြီးဒိဏ်သာလင်္ကသမ္ပဏသာလင်္ကသမ္ပန္နတာဟောဒီယနေ့တူတဲ့သာမဏေလေးသူပြတောင်းအင်္ဂါ၆ပါးနဲ့ပြည့်စုံတယ်အထူဌာနဖြစ်ပါသောဟိသောတာပတိမကမေဝပရိပေသနာတော်တယ်သူလည်းမဉဏ်ဖွညာရခြင်းလို့ကျုပ်သာမဏေလုတ်လာတာ သူလုတ်လာတာဆိုရိုးရိုးလုတ်တာမဟုတ်ပါဘူးကြည့်ပါလားကိုရင်လေးတွေသင်္ကန်းတောင်းတော့သန္တာဝတ္တတွေခေါ်တော့မောဇနထာရဟုတ်လားအာပပဇံရာစာမိရင်တရားဖြစ်တောင်းကြဟုတ်လားသံဃာရိဖြစ်ကိုလည်းမတောင်းကြဘူးတောင်းပါအင်းသန္တာဝတ္တဒုက္ခတော်စီလေပထမသံဃာကိုကြွရတာသောတာပတ္တိမဲ့ဖြစ်ဒုတိယသံဃာကြွရတာသရဂိမဲ့ဆိုတော့သူတို့ရည်ရွယ်ချက်ဟာသောတာပတ္တိမဲ့မျိုးစေ့လေးတွေသောတာပတ္တိမဲ့ အဲမျိုးစေ့လေးတွေတရားရံတကယ်ရာရှိယနေ့ဝတ်တဲ့ကိုရင်လေးကဆရာယန်းကြီးတွေမဆိုပါနဲ့ကွာယနေ့လွတ်တဲ့သာမဏေလေးကဆရာသောတာပန်မျိုးစေ့ကလေးကွာ
ဒါကြောင့်အရိယာမျိုးຫນွယ်အရိယာမျိုးစိတ်ဆိုတာပေါ်ဗလားဒါဖြင့်ခင်ဗျားတို့ဒီအရိယာမျိုးစိတ်တွေအရိယာပင်ကြီးသံဃာထွားတော့ပေါ့သင်္ကန်းတို့ရှင်တော်တို့စောင်းတို့ဟုတ်လားအဲဒီပင်ဖြစ်ဖနာတို့အလုံးစုံကိုပေါ့ဗျအဲခင်ဗျားတို့တန်နိုင်တဲ့ရင်ထဲကနေမဟုတ်ပါဘူးအဲဒါတွေကိုအရိယာမျိုးစိတ်ရအရိယာပင်ပေါ့တပည့်တော်တို့ကလည်းရေလောင်းပါပြီရှင်ဘုရားတို့လည်းသံဃာထွားတော့ဖြစ်ပါစ
ကိုယ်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 
ဒီလိုဆိုလို့ရှိရင်ဖြင့်ခမည်းတော်ကအရိယာမျိုးစေ့အညွန့်ညောင်းတွေစီကောင်းလို့ဖို့ရ။သံဃာကြီးဝတ္တရ။မြေတော်မြောက်ဖို့ရတဲ့ကာရမတွေဝတ္တရ။ရှင်းပြီ။အဲ့ဒါကြောင့်ဒီလိုဆိုလို့ရှိရင်ဖြင့်ခမည်းတော်ကအရိယာလူဖြစ်တယ်တော့ကြောင့်သံဃာဒိဏမဖလံ။အရိယသံဃာမျိုးစေ့တွေသူ။သံဃာတွေကမှလည်းယောသံဃာရာအရိယာမျိုးစေ့သံဃာတွေလားလို့ကြည့်စပါဦး။ ဆရာတော်ရေမေကြီးကတင်းသံဒီသိနေမှာသံဃာတော်ဥဒ္ဒရာကတော့မောဇနာဒါရပပိစံရသမီဆိုပြီးသံဃာထွမြောက်ခြင်းပါတယ်ခင်ဗျာပထမသံဃာကစပြီးမထွမြောက်ရင်လည်းဒုတိယသံဃာထွမြောက်နိုင်မှာအဲ့ဒါပထမသံဃာကထွမြောက်တာသောတပတိမေအပေသံဃာမှထွမြောက်တာကိုရင်းနေပြီအဲ့ဒါတွေသိတော့မှအော်ဒီနေ့ အလှူပွဲလားအရိယာမျိုးစေ့ကိုမြေတော်မြောက်ပွဲလားလို့ဆင်ဘယ်နှဖြစ်ကြလဲဩတရားဓမ္မတို့ကောင်းလိုက်တဲ့ဖြစ်ချင်းကောင်းလိုက်တဲ့ဖြစ်ချင်းဒီလေးဒီပွင့်တယ်ကိုအရိယာတွေကဟောတယ်ပြောတယ်တရားတွေအသိပွင့်တယ်ကိုဒီမြေတော်မြောက်တဲ့လူပဲရဲ့ဥယျံဟူပဲခံစားရမယ်ဆိုတာလည်းပြောဖို့မလိုတော့ပါရှင်းမင်းနော်ခင်ဗျားတို့ဆောက်ရင်ကသံပါဏာကတပြည့်အောင်လုပ်ပါခင်ဗျားတို့ဘက်ကသုံးပါးနေ
đi, đất đồ ác đàm nó đi. Ê ra bụng nhá ra dâm ra lưu. Sa lên ngà ni bà anh gấu thù mà. Sa gà ni bà anh gấu thù mà. Sa lên ngà dâm bà nà ra dâu sù bì bì. Bụng nhá khen ra dâu mà bà bà lê. Ê ra cháu, bụng nhá gà rà mà lê mà khám nhá rù bà gà. Mà lưu mì xuê bù gà là đô mà lại lại. Nè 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 đô xìa xì đê. Đô xìa mì nè ra dâng gà rì lê xì đê. Đô xìa rì dì ra dâng gà rì xìa gô gà nì ra dâng gà rì lê xì đê. Đã đi đâu cái đình khen hà linh mê sửa đẹp xa thì gái râm mà rồi xíu dọa xíu nà gói dọc chả nè. Ê đi đâu mà là bố bì hoa giá nà dùm nô công nô xích chế kẹp vào. Giá răng xích chẳng bà giá đi để khó nâng à. Tân ngán đi gái chả. Đâu gà mẹ nè nhà nè tân ngán đi gái chả rồi xích thêm mà thì gái râm mà rồi. Quán mẹ quán tà yó nhanh hô bà chả. Đã biến, giá răng xây dựng bà giá đi, giá răng lưu dơ về khai đèn là xây dựng xây của bà giá đi, chi dễ ạ. Thế là nó chém nhọc quá bì, nó. À cô đi khá lưu bì đi, chá mẹ, nãy xe phô chí gà. Thế là mà, thế này dì dơ chá bòi bù, nguyên nì đè khá mà lè, ô, lưu bì ạ rè. Tô chú bà, xê chú tù nè, tê quá chá bà lá. Quá bù sân giá rà bà nè. Đã, lưu bì đù, bìang bì đù, bà rà xê gà sù rè bù sà, vòm nhọc. Xe nà khám nhá rô bà gà tông dân dì bì. Mà lù mì gà lè lù vòm nhọc chà. Lù dè lè. Lù bì bìàng bì. Ồ khám nhá rô bà gà tông dân dì bà. Ê rò dà lù bè bò gò mà yên ngà tông dân dì yà mè sò rà nì yà rèng mà mè yà. À lù gàm bò gò rì bè gà rì bè rù xà rà tông rò rì bè gà lù tông dân dì yà mè. Bè lù tông dân dì yà mè lè lù mì rò. Dì gà rà mà rù. Vì đà là có vì đà là có vì đà mà có ảnh đà vô. Thế chẳng yên nhá tạ tạm nà, thế nhá tạ phía mà xa rì nô. Thế á gà, tê chá hô thạ vô. Ê là đi bố gô rì gà lè, ngà rô đi. Ê, rì à mì ô chê, yá gà kê ám chê mạ. Đô gà kê ám chê mạ. Mô gà kê ám chê mạ. Xe rô xê kè lè, dì tên thà yà mè. Yá gà chê kê ám ngà chê nì mè. Đô gà chê ám. Mô hạ kênh hông? Ê đi xây thơ tông gù nè, lưu khám mê.
Tụi bây giờ, đó là lưu găng bốc của bây giờ, giờ cái ông chết mẹ xây thái này lưu găng mẹ. Đó là cái ông chết mẹ xuống đây xây thái này. Ê, mô là cái ông chết mẹ xuống đây xây thái này. Ê, lưu găng bốc của bây giờ, đi xây thái này, lưu khăn lưu xin, xin này. Ở chú bí xin, phải hát khen của đồ mẹ gì à, nam hôn hành đồ bù. Tức là bây giờ là tông dạy nhí, xe bây giờ là tông dạy nhí, chú bí nam hôn hành đồ bù. Bà cháu mô hôn anh bà lê mê lê lô mê thông đẹp khá chá rô mà tí gà rô mà rô. Mà rô mô bì à yê gô, ú mà yê nà nì thê rè bô nè chên chí ú tà mô. Bè nà bông xì mà chên. Bà phê rô. Ê, lưu gàn bốc gô bà gà lê, y tông chê nè, lưu gàn lô. Lưu gàn bốc gô bà lê, tông chê nì thê xê nà nè, thú lê mê xê phê, mê yê tuân nè nè, chú bê hà phê, khám yá rô, kê gàn yá, kê yá rô, mà lê bà. ชาเลงก็ตําปันนาตันสุราดาบะเวดีแท้มาพ่อนี่ก็ตะการะมะนี่มิตรเนี่ยมิตรเนี่ยเมียนเนี่ยเมียวสุปิริกาละขะมยารู้อุ้มมาเสียพ่อนี่ว่านดิจินอยู่จ้ะดีกูรอเลยจ้ะเมียนมูเรปกโกเลยเมียนมูจ้ะมะเมียนมูเรปกโกละเมียจ้ะเอ้ดีลูกว่าวุฒิเนี่ยก็เสียพ่อนี่เพียงเอ้สุมะก็ตํามาเวสุปิกาเชื้อตัวรอเสียอุดรมาเนี่ย เห็นผู้ผู้ซ้อไส้ท้าเล่นน่ะเค้าเนี่ยก็ไปจําปาจักถูกแก้วปัญญาซะแล้วกระทิงเนี่ยเป็นงานด้วยกับพระยาทิ้งกรณีเนี่ยเค้าเนี่ยก็ตนาฤทธิ์ตั้มกว่าสุภีกาละเค้าเนี่ยก็ยกแต่เป็นงานดีมาเมนลาได้ชื่อวาทุ่งวาเรนทุ่งน่ะปาลงก้องสอนนี่ไปก้องสอนวาจွတ်แต่ปุคควะอกุหมู่บาอีอธิบดีอ่ะครับพ่อนี้อ่ะล่ะอกุญ ကိုရတာခင်ဗျားတို့ညွတ်လာတဲ့တဏှာကိုပယ်ဖြစ်ဆိုင်တပြန်တဏှာသဘောတဏှာသလိုက်တဲ့ခါကြလိုက်ခြင်းဖြင့်ငါတို့ဘုန်းကြီးဆိုတဲ့ဒိဋ္ဌိအရောဒိဋ္ဌိလည်းကွာသွားဩော်ဒါကြောင့်ဘုရားရှင်ကိုရမြကြီးကဘုရားရှင်ကိုရမြကြီးကတန်ခေတိဏမဖလံတန်ခါလူရမြတ်တကွာဆိုတဲ့အဓိပ္ပာယ်ရင်းမိပဲတဏှာနဲ့ပုဂ္ဂိုလ်မညွတ် ဒိဋ္ဌိနဲ့ပုဂ္ဂိုလ်မဆွဲအေခဲ့လို့အလှူပွဲကြီးဖြစ်ပါစေတော့ဆိုပြီးတန်ခေတိဏမဟာဖလံဆိုပြီးဘုရားရှင်ကိုရမကြီးကတခိဏဝိပင်္ဂသုံးမှာဥပရိပန္နသပါဠိတော်ဟောပါတယ်မှန်ပါဗျာရေးမိဗလားရေးပါဗျာအဲဒီခင်ဗျားတို့ဘာလူဖြစ်သွားတယ်တဏှာဒိဋ္ဌိတတ်တဲ့တန်ခိကလူဖြစ်သွားမှန်ပါဗျာဘာတတ်တာတဏှာဒိဋ္ဌိတတ်တဲ့တန်ခိကလူဖြစ်သွားတယ် နောက်ကြမှာဘုန်းကြီးကဒီထက်ကမှဝိသိကံတိုင်ရွေးရမှာကိုအဲဒါဖြင့်တရားဓမ္မတို့သံဃိကဒါနာကြီးလှူလိုက်တဲ့အတွက်တဏှာဒိဋ္ဌိကင်းတဲ့လူဆိုဝတ္တဖြစ်မလားဝိဝတ္တဖြစ်မလားဓမ္မဒိဋ္ဌိဆံရမှာဝတ္တဘူးအဲဒါကြောင့်ဒီလူပွဲကြီးဓမ္မတို့ဆယ်သိန်းကိုဆယ်သိန်းကိုမကပါဘူးအမနာဖုတ္တမှာဘာကြောင့်တုံးလို့မဲတဲ့ခါကျတော့တဏှာဒိဋ္ဌိတတ်တဲ့သံဃိကပွဲ တိုင်းကဆိုတဲ့ဥစ္စာကတန်ခါအမြညွတ်ရဒီထဲမှာကြီးညူပဲကောင်းတဲ့ပုဂ္ဂိုလ်လဲပါတယ်ကြီးညူပဲမကောင်းတဲ့ပုဂ္ဂိုလ်လဲပါတယ်ရုပ်ဆိုးပါတယ်ကြီးတယ်ပါတယ်ပုရပါတယ်ကွာတာပါတယ်ရှေးတာပါတယ်ခင်ဗျားတို့ရွေးရှင်တို့ရသေးရလားရသေးတယ်တန်ခါတွေပဲဖေဟာဆိုပြီးကလာထူလိုက်တဲ့တည်းတဏှာကလှမညွတ်မှာအယူဆိုးပဲမဲ့ကိုယ်နဲ့စကားပြောဇီဝဝင်မှညွတ်မှာ ဒါရင်ဒီဘွယ်ဒီတိုင်းကဘွယ်လို့ဆိုကြညာတော့လေတန်ခါလူသာကျေးဇူးရှိတယ်ဆိုတဲ့အိဗယ်မိမာနီးနဲ့ဝေဘာလိုက်တော့တဏှာဒိဋ္ဌိသတ်ပြီလူလို့ကျေးဇူးများတယ်လို့မှတ်လိုက်ကြပါဘယ်လိုမှတ်ကြတဏှာဒိဋ္ဌိသတ်ပါတဏှာလူတဏှာကင်းတယ်လူဒိဋ္ဌိကင်းတယ်လူယိမ့်နေဗလားအမတန်ကျေးဇူးများတော့တယ်ဆိုတာပေါ်ပါပြီ ရှင်းကြပြီဒါပြန်မနှိုင်းမရှင်းနိုင်တဲ့တို့နိဗ္ဗာန်ချမ်းသာကြီးကိုပြန်အလွယ်တကူမဲ့ကယူဆောင်ဖို့တော့မှာပဲပါយ៉ាងတို့ကသစ္စာစီပြီးလှူတဲ့လူပါသိလူရဲ့ဒုက္ခဝေကြီးယွန်ရင်းမုန်ရင်ကြီးငွေကြီးရှိသည့်ဖြစ်ပါရဲ့ဒုက္ခဟောမှာကြွရကိုသာဤမှန်၍လူတန်းပါဤဆိုတာကငါကဘာခဲ့ရှင်းမင်းတော့ဂိုင်းဒါပြန်အားလုံးဒကာရမကြီးသက်ချပါတော့မယ်နော်တို့တို့ပဲချက် ပန္နေရှင်ဘုရားမြန်ကျွန်တော်တို့ဒီရာဂရီရာဂအစရှိကုန်သောဧကာဇသေကိစရဘသောမိတို့ဖြင့်ပฏิပိတိတံလွန်ကဲညှင်းဆဲနှိမ့်ဆက်၏နေထသောဒကာတော်ကခန္ဓာကိုယ်မှာ 17 မိတောင်မှန်ပါ
Gái đó mà đủ khi mà đủ con này là làm mấy lòng khăn này à? Lô bà đó là mô hà là xì, đúng không? Tô gà vri đi bà đủ khá đô mô nà giá đi à? Giá đi rồi là mở nà gà. Sẽ đủ mì bà. Sẽ đủ mì gà, đi mì gà, vui vui mà xì, là khăn nà nè xì. Đó bình, khăn nà gà làm giá mì gà mì. Bà phiền nè chá. Làm nè rà. Mình là thêm đuôi anh để bị gái ra mắt. Bà chuyện này chả. Làm gì? Ồ, thật là lưu bố ai chứa, mì lòng gắm bố ai. Nè bố ai chứa. Nhưng mà bố ai chứa. Kì lê ta mì gà, khả nà dì lòng mắt. Kì lê ta mì gà. Ê ra chào. Văn đề xin phía mì anh chân ốc đồ đi, tăng tà ra vốt đà đục khá bọc. Văn đề xin phía mì anh chân ốc đồ đi. Ý mê kì lê tê ý sở vã gọng mì rô khiêm. Lòng yên nê rô khả nà gô chí mà mô sơ nà thay á. Lòng yọc bà yá chen chú ngá. Tà gà rô mà rô. Đi mì lòng yên lô chen lô tù rà. Mì gà tà mù rì á tê sá. Lòng xa gà. Mì gà. Lòng xa gà. Ô đi thèn tà gà rô mà rì. Mì lòng yên tì á nà nì chá. Bà nà tì á nà. Mì lòng khăn xe mà chế áo vô hình nguyên đi à. Mà lô lạc bà lá sù ra tế chá đi. Thầy chẳng quán đế xin phía mì anh chân ốc đồ đi yá gà rì yá gà sá xì gông lò. Ê gà rà rè đi sở vã gông mì rù khiêm bà tì bì rì ràng lông kè nhìn dèn thầy chơi nê thà gò. Văn gà rà bè yàng chá yá bà mà chá yá bà yết thê thê phì nê rè văn gà rà bè dì gò. Ô rà gà rà mà rù. Dì gà sù bì bì rè khá nê gà mì yá dì bè thô chá mà bà lì. Bởi vì quá. Ồ, bí bí đi cả là, tí xin hay bí đó, ní xin hay quá chá. Ừ, tí xin hay bí đó. Bởi vì nè là xa tí bí đó khá. Tí quá chá. Ừ, đá bình, tí xin hay bí đi cả là, bởi vì ní xin hay bí đó. Há đá bình, xí bí đó chá mà, ú xin hay bí đó. Bí đó ná xin hay. Bí đó tí xin hay. Bí đó tí phong bởi vì nè đấy. Ồ, xin hay xa chá mà bí đá lý nè bá. Hello, so young. Every time that I go, I got a mother. Say, I took a man there. Mamma went to Calabal to my adult. Bangladesh, dining me in my way. The boy, yeah. Bangladesh, I'm shy up on my child, I buy it. If you tell me, and it is under a way you go, be there. Long day, I took Java on the TV. The road was on the Avivia, my book that coming out on the hope to watch TV. Nếu bạn nào nếu bạn chẳng làm nhà gì cũng thế thì cái đó là cái đó là mà cha mà đến số lên cũng nhiều, ở đâu nhiều thì mình mới biết bao nhiêu chúng ta nhà nào sẽ cùng nhà nhà bên nhà sẽ cùng bên quê dân đó xem mấy chỉ số một chỉ số đó bây giờ quê dân thì à về về à tuổi sáu mươi mấy thì sinh ra ông đó tôi là con bông đồ đã phải học qua đấy chắc nhá bây giờ mình đâu biết được con mồ côi đó phụ nữ là gì tôi khẳng định là nếu bạn tung đàn đó chẳng là gì cũng sẽ nên đi thế giới này tôi gọi công đàn nó bế lên. Bế lên mẹ, khá mẹ nó gọi dưới bà. Đàn nó xe nà gà, công đàn bế lên mẹ dưới bà. Đàn nó xe nà gà. Tôi chẳng là nà chẳng là nếp bàn chẳng là công đàn nó bế lên. Đó là khá mẹ nó gọi dưới bà. Tớ bỏ chá. Cái đà bình, mà dưới bà xin, tôi gọi bế đà bà, mà dưới bà này, mẹ lông mì cao lùi xin nè. Lưu chăng là đâu khai tới sao vậy? Nà chăng là đâu khai tới? Hả là ai nuôi mất cả luôn? Tớ bảo vậy. Đã cho phong nhiệt biểu vậy. Thế mi hiểu rồi. Tam nhiên là gì? Hai tam nhiên là sao là mất đi? Nhà sau kia họ không biết là sao nên mất đi rồi. Đã nà tam nhiên là xì lù lù thì chụp biểu thành giả giả. Mẫu bảo đã nà là xì ra mà ai nuôi mất cả luôn đâu khai được? Xem là đã nà là xì ra là ai nuôi mất cả luôn. Nana là lưu chăn là nà chăn là nế bàn chăn là chào ông đọc chuyện bà thân này là bế ra bà bế. Thôi đó là gà mà đế gà, dưới là gà, thú khá tết xa tòa dưới mì. Lưu chăn là tòa lưu chăn là, nà chăn là lưu chăn, nế bàn chăn là chăn chết khá. Bế ra gà tố mưu, dưới là gà nà mưu hữu tòa đó. Ô đà chăn, nà mưu hữu tòa đó, thú khá tết xa nà khu dưới hữu tòa. Thú khá tết xa thế đến nế bàn mà dưới mì.
Đã biết, đã nói là xí ra là ai yếu mà đại đại lưu ý phiên mù chồng là. Ê là, đã nói là dân dà mà xí ra vụ ai yếu mà đại lưu, thầm nhá rồi xí ra dìm phiếp bà rồi, xí ra là khó chạp là. Tổ xú rồi thì gà rồi mà rồi, nó. Cô gà mà xí ra là dân dà xí ra bà rồi nè, tập hợp xong như dùm nhá biểu dân chán nè, thầm nhá rồi biểu dạ xô chá rồi bà cụ rồi, xí chá rồi, nó. Tu gà xí ra mà vụ gà chú ya. Cô gà ai yếu nhá. ตัวก็ไปมาแล้วดีเป็นไส้เลยใช่มั้ยเป็นคู่ไส้เลยใช่อธิกินเลยที่มาเป็นอธิละเคยอธิจีเลยที่มาเค้าไม่รู้ว่าเงินๆใจเลยใช่มั้ยครับมาซ่ามาแล้วอัลลอฮ์ซ่าใจเนี่ยอัญซ่ามาอ้าอธิก็ใจมั้ยสู้ชูซ่ากูก็ไม่เยอะหรอกชูไม่ซ่าอ่ะใช่มั้ยใช่มั้ยดานะก็ชี้ๆดาละอายุไม่ตัดเลยลุยด้วยอึดเสร็จล่ะ เออดาเดชามาบาริเดียรวยลงมาเดชาตรีไปดานะละตันตระชีดาละกูก็ทิศาไม่ติโลอายุไม่ตัดโลกูก็ช่วยชีอ่ะล่ะครับเนี่ยกูอ่ะกูถูโลชีเลยโลสมเด็จเจ้าก็เลยสมเด็จเจ้านะบริโยมไม่อยู่แน่เนาะดานะก็ตันตระชีดาละอจุเวกูไม่อยู่ละโลชีอ่ะล่ะ ลูกช้างน่ะช้างน่ะนิพพานช้างน่ะสรุปกามมัตติอุปิสสิริสรุปกามน่ะတော့မပေးရမှာပဲတခါကျွေးရဥဒ္ဒံကောင်းကားတော့လူช้างน่ะလည်းပေးရမှာပဲနတ်ช้างน่ะရောပေးရမှာช้างน่ะရောဥပ္ပဒိသမတိကနေယူနေရတဲ့လူช้างน่ะကြီးကောင်းပြီနတ်ช้างน่ะကြီးကောင်းပြီတော့ကိုစုနေနိဗ္ဗာန်ช้างน่ะကောင်းပြီဆိုတော့ဒါနာပေးတဲ့ထဲကနိဗ္ဗာန်ช้างน่ะလည်းဥပ္ပနေပြပြျော့တဲ့ပါလားဟုတ်ကူကမယူရလို့ဒုက္ခရောက်တာဒါနာကရ
อยู่ไม่จ๋าลูกพี่อ่ะเด้พี่ถุยกูเค้าเนี่ยรู้ตีๆชัดๆมากป่ะเชื่อมั้ยล่ะเชื่อมั้ยดาเนี่ยดานะก็เสียล่ะอยู่ไม่อยู่ก็แต่ปกูจ้องเสียล่ะครับเชื่อมั้ยล่ะเชื่อมั้ยดาเนี่ยดานะก็เสียล่ะกูไม่อยู่ก็แต่ปกูจ้องเสียล่ะครับเชื่อมั้ยล่ะเชื่อมั้ยดาเนี่ยดานะก็เสียล่ะกูไม่อยู่ก็แต่ปกูจ้องเสียล่ะครับเชื่อมั้ยล่ะเชื่อมั้ยดาเนี่ยดานะก็เสียล่ะกูไม่อยู่ก็แต่ปกูจ้องเสียล่ะครับเชื่อมั
mà xóa lại bà nè, nó. Chỉ rằng tăng kê đình nằm mà phá lăng sử dụng phía gà. Tăng kê tăng gà nè, đình nằm bê lù chân, mà phá lăng, mẹ lô chú xì. Dù lòng hô trả lạc sử dụng phía phía lù chá. Thế bó bà. Kê là nhé. Văn đề xin lưu em yên chân hút đi yà gà rì yà gà xóa chì mô. Ê gà đá đá kì sử dụng phá mì rù phía. Bà đi phí lì đàn lòng kê miên sử dụng phía nế thả rô. Nế thả rô quá. Thế ngài thì là này, ngài sẽ bán này, bí dụng vào dưới lòng nhà chí gô. Tâm hà thì dùa khả nít dùa công dùa khả nít sau khi bí vệ im mà nít. Cái thí nà sĩ gô ra này, ý kỳ thịnh lý á tên ngài này gọi chàng nhám sít đẹp tí sĩ đế gô. Tăng gà giả bú rì mà hóa mà tham nhập đồ mù tò mẹ là rây nái. Cái em đẹp bốc cổ đồ, bốc cổ á. Thế mà ô mà tê ám nhé nê dò nê bằng của yì mai. Thấu khao mà chú lô dò nhám chen. Thế bây giờ thì các mà bóng đồ ở Sư Trang Bà Yí Sinh Thế Á. Lưu bí bà là? Thế mô mà tế mẹ này nếp bà Yí Mãn Bí Sư Trang Bà, nó? Có nên ngạc biến nghe là dấu khá vô mà chú lô dò sạch thá này là Sư Trang Bà. Lưu bí chá bà? Lưu bí bà. Lưu bí bà. Cái đó bình. Bạn đề xin mẹ mẹ, bạn đề xin mẹ mẹ, chân hốt được đi. Ím mình là dhá nà bố nhìn nà y kê tù bê lù yà tù kù tù kàn sê nà chông rong. Ím mình là tì là bố nhìn nà y kê tù sáu kì vi tù tì là kù tù kàn sê nà chông rong. Ím nhé y tù bá lông tà bố nhìn hì sà nàm tè kà tàn tè yà kà sà yè khu bà tàn yà hông. Bí lù sì bù kè yà tù kà mù kù tù kàn sê nà rù chông rong. Mà yàng tà bì tò tà bì tò mà rù tì à sà tình bè Thì quan giá đi, giá đi, giá đi, mà nói xa đi, thông thông về phong đi, công công nhìn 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 phía toàn đi, quan sát nằm cho chí cô. Ê xí chá, vỡ rê nà lưu xí à, tông nhà tờ, tông đà tờ, xí mẹ bóng nè. Thế xí gà rê yá mà mà nhu nhìn xó lên, cú mẹ vỡ tò yá vỡ nhìn mô kìa vỡ lưu cô yên xin bè á. Văn đề xin bè á mẹ ăn xin áo dù đi, im mà tà yí, công mù kà yên, vã kì thị nà tà kà yí. Bà gà phô vô. Cũng nào vì thế là tất cả năng công chế dù áp nhận chú chí mát áp vụng tổng mát áp vệ chú nên sao mì kèm phát hành đồ vật không? Á sĩ rì án nên sao xe át mát đồ vật không? Í mát áp vệ chú nên sao yếc hù sư vệ yếu lá chá vụng tổng vệ chú vật không?
เอเรนดาวเวตองจรบุงไสรันดานังเกโกเกญชอกดิอตวนจินีปิโตยเนจะเลกงดอตะบาตะดานังจาลงเจนาปะตวาป้องตวาดิบาสิมายิสุตนชะเมียเปวะบากงิเตสาจาเทวะตะบาป้องตวาดิอเมยจนุตนะตะมันฉะดูฉะเมียบุญญะบากังกุโลสุก้องหมู่พุโกละไบตวาอตุตวาเมียยะยะกงดิพิสุกิจาโกเสนเปยฉัญญันตาราชิจากงดิ ဝိရိဒပိတိမောင်လွှမ်းရေဝမ်းမြောက်တော်ဆိတ်ရှိကြကုန်သည်ဘဝံသူဖြစ်ကြပါစေကုန်သတည်း